ပြန်လာရင်အားလုံးစင်သင့်ဖြစ်ရအောင်ကြိုတင်ပြင်ဆင်ကြမယ်အသက်တာတွေဖြူစင်ရမယ်မယုံကြည်သူတွေအလဲလောကအမောင်ညနဲ့ကြည်ဝဲရွှေနေကြည်ဦးသူဖွဲအာယုံဦးမနဲ့လင်းစေမယ်ကိုယ်တော်ပြန်လာရင်အတိပွင့်တွေနဲ့ဝမ်းမြောက်စပွဲပျော်ရွှင်စေရာဘဝလေးကိုတပါသူတွေအလဲမြင်ရမယ်ဉာဏ်ပညာရှိရဲ့မိခွက်စီအပြည့်ဖြစ်ရမယ်ကိုယ်တော်ပြန်လာခဲ့ရင်အစင်သင်ဖြစ်ရမယ်ကွယ်ကိုယ်တော်ပြန်လာရင်ငယ်သားကောင်းပုံသွင်းမူတော်တွေလဲထူးထူးစွာနဲ့ကိုယ်တော်ပြန်လာရင်ဆောင်ရွက်ပြီးစေခြင်းတခင်ချီဆောင်ခြင်းအသက်ပြဆောင်စားခြင်းကိုယ်တော်ပြန်လာရင်အားလုံးစင်သင့်ဖြစ်ရအောင်ကြိုတင်ပြင်ဆင်ကြမယ်အာယုံဦးမနဲ့လေးရောင်တစ်ဖွဲသင့်ဖြစ်ရအောင်ကြိုတင်ပြင်ဆင်ကြမယ်အသက်တာတွေဖြူစင်ရမယ်မယုံကြည်သူတွေအလဲလောကအမောင်ညနဲ့ကြည်ဝဲရွှေနေကြည်ဦးသူဖွဲအာယုံဦးမနဲ့လင်းစေမယ်ကိုယ်တော်ပြန်လာရင်ငယ်သားကောင်းပုံသွင်းမူတော်တွေလဲထူးထူးစွာနဲ့ကိုယ်တော်ပြန်လာရင်ဆောင်ရွက်ပြီးစေခြင်းတခင်ချီဆောင်ခြင်းအသင်ပြေဆောင်စားခြင်းကိုယ်တော်ပြန်လာရင်အားလုံးစင်သင့်ဖြစ်ရအောင်ကြိုတင်ပြင်ဆင်ကြမယ်အာယုံဦးမနဲ့လေးရောင်တစ်ဖွဲကိုယ်တော်ပြန်လာရင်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 